နေထားပေါ့နော်ခုနကတစ်ချက်ပဲတွေးကြည့်ရင်အားရတယ်သူများတင်ပေးတဲ့ကောင်တွေတော့တိုင်ပတ်နေပြီဟုတ်တယ်သူကရန်သူကိုတက်ပြီးတော့မှနိုင်တာလဲဆိုရင်အခုထက်ပြီးတော့မှကောင်းတဲ့ဟာထက်တယ်တက်ပြီးနိုင်တာလဲဆိုရင်ရှင်လျက်အရှုံးပေးတာကပို့ပြီးတော့အရသာပို့ရှိမှာပေါ့လာပါဦးလာပါကြီးမပြောရသေးရည်ချင်းနေအလွဲတွေပါအာသတင်းကောင်းတွေပြောကြမှာပုံမှာသတင်းကောင်းတွေဆိုအခုဒါကျွန် TNL ရဲ့ PL ရဲ့ Money PDF ရဲ့ကဒါကျွန်တွင်းငယ်လမ်းပိုင်းပေါ့နော်တပိတ်ချင်းအဲအဲ့မြောက်ခင်တွင်းငယ်ပေါ့နော်အဲ့ဘက်လမ်းကျောတစ်ချောက်လုံးကိုထိမ့်ချုပ်ထားနိုင်ပြီပေါ့နော်အဲ့မှာဆိုရင်တိမ့်မို့ကြံတာဆိုလို့တတကဆက်သုံးအဲပြီးရင်ဒါ9မိုင်ကြောက်ကြီးဒီတက်စကန်နေပဲကြံတယ်ပေါ့နော်တက်တွေထဏချုပ်ဒါပေမဲ့အကြီးအဲ့ဒါလည်းဘုံလည်းတိပြီးသားပါတော့ဟိုတရကဆိုတဲ့ဟာကြီးကနဲတဲ့အီဒီယာကြီးမဟုတ်တော့အဲ့အဲ့ဟာမှာဒါဝိုင်းပတ်ပိတ်ဆို့ထားတာ3လလောက်ကြာကြာပြီးတော့အထက်တရကောင်ကြီးရဲ့အချိန်ကြီးလည်းတော်တော်ချိန်နေဆိုးနေတကယ်တော့အဲ့တင်တန်းကြောင်းကဒါကျွန်တော်တက်တဲ့အချိန်မှာဆိုလဲအဲ့လိုဟိုကကြောက်ထွက်တာတို့ဘာလို့အဲ့လိုမျိုးဒီအဲကြောက်အောင်တာတို့ဘာလို့ဖြစ်ဘူးလဲပေါ့နော်အဲ့တင်တန်းလာတက်တဲ့ကောင်ကြီးတွေပဲဖြစ်အဲ့ကြောင်းကကောင်ကြီးပဲဖြစ်ဖြစ်အဲ့လိုမျိုးဖတ်ထိတ်လို့ရင်းနဲ့ကြောက်တွေပါလေရတာပါလေရှိကျွန်တော်တက်တဲ့အချိန်မှာလဲမုံမှန်တက်တဲ့အချိန်မှာလဲအဲ့လိုမျိုးဒါအဲတရင်နေကြတော့ကြာကျောင်းစီရကောင်းနေဆိုဖတ်တဲ့အရန်ခိုင်းလို့ကောင်းလာဒါအဲ့လိုမျိုးအော်မင်းတို့ကြောက်လေပါအောင်မှုတယ်နော်ဟာညာပြောအကောင်တွေအော်ဖတ်တဲ့လုံရှားတယ်ရှားတယ်တကောင်းမှမအောင်မရှိဘူးအဲအဲ့လိုမျိုးပုံစံမျိုးရှိခဲ့တဲ့ကျောင်းပေါ့နော်အဲပြီးတော့ကြာအဲ့ကျောင်းမှာအဲတက်တဲ့အချိန်မှာလည်းကျွန်တော် drone စမ်းသပ်မှုစလုပ်တဲ့အဖြစ်ဟိုဒါသင်တန်းနေပါလေအဲ့မှာကျွန်တော်သင်ခဲ့ရဘူးလေအဓိကတော့ drone drop ဘုံချတဲ့ဟာကို inaga နဲ့စပြီးလေ့ကျင့်တာပေါ့နော်ဒါမှမရဆိုဘုံကအဲ့လိုကိုစီရကောင်နေဘလောက်ကျွမ်းကျင်လဲဆိုတာဟာကျွန်တော်အခုခြားပြရအောင်နော်ဒါအထင်သေးလို့ပြောရတာမဟုတ်ဘူးအဲ့တုန်းကအချိန်နေပေါ့နော်အဲ့တုန်းကဒါ drone ချင်းချင်းတိုက်မိပြီးတော့ဘုံဒီအဲ့နီးပြနားပြုတ်ကြတာတို့ဟာတို့အဲပြီးရင်လာကြည့်တဲ့ကြောင်းကြီးတို့ဒူကြောင်းကြီးကိုထွက်ပြေးရတာတို့ကိုကောင်နေကတည့်ရတိုင်းမလေးအပေါ်မှာဒီလောက်ဟိုဟာဗာလေကျွန်တော်အဲမီးပွိုင်းနေပါဒီမရှိတာတော့မှအချင်းချင်းဖြတ်တိုက်နေတဲ့အနေထားရေပေါ့နော်ဘလောက်ကျွမ်းကျင်လဲဆိုတာဟာဒါပေမဲ့အခုနောက်ပိုင်းတော့ဒါကျွန်တော်အဲ drone နဲ့ပတ်သက်ရင်တော်တော်လေးသတိထားမယ်ဟာလည်းဖြစ်လာပြီပေါ့နော်အဲအဓိကတော့အဲ့တင်တန်းကြောင်းရဲ့ခုနစကန်ရေကိုဒါတက်စကန်တွေကိုဝိုင်းပတ်ပိတ်ဆို့ထားတယ်အဲဒီ TNL နဲ့အဲ PL ကကြတော့တရက73ကိုဝိုင်းပတ်ပိတ်ဆို့ထားတယ်အဲခုနလိုဒါ9မိုင်ကြောက်ကြည့်ကြောက်မန်လီ PDF ကပိတ်ဆို့ထားတယ်လမ်းကြောင်းတစ်ခုလုံးတော့ထိမ့်ချုပ်ထားတယ်ပေါ့နော်ပြီးတော့အဲ့မှာဒါကျွန်တော်အတွင်းငယ်တို့ဘောက်ဆိုင်ဖို့နေပါတယ်ကျွန်တော်အဖွဲတွေကမှန်တမ်းတက်ဖို့နေပါထွက်နေပြီအဲအဲ့လိုစိုးမိုးထားပြီပေါ့နော်စိုးမိုးထားပြီအဲ့မှာလဲရှိမှလည်းအဲ့ဒီကြောင်းထဲမှာပေါ့နော်ဖြစ်စဉ်တွေရှိတယ်။သူကမိုးမိတ်ကနေပြီးတော့ထွက်ပြေးလာတဲ့ဒါဗျူဟာမှုနဲ့အဖွဲအဲ့ကြောင်းထဲမှာဝင်ပုံရတယ်ပေါ့နော်။ပုံပြီးတော့အဲ့ဗျူဟာမှုလို့ပြောဆိုရင်ဒါခေါ်သွားပြီ။ရရင်နဲ့လာခေါ်သွားပြီ။အေးအေးယူဖို့အတွက်ပေါ့နော်။ပြေးလာတဲ့အတွက်ပေါ့နော်။အဲပြီးရင်အဲ့ချိန်တော့လည်းဒါ drone နဲ့ပတ်သက်တဲ့ဟာတွေသူတို့အင်အားထပ်ဖြည့်တာမျိုးလည်းရှိ။ရှိရဆိုတော့ချိန်တွေကတော့တော်တော်လေးကိုကြည်ကောင်းနေပြီပေါ့နော်။အဲဟိုဘက်ကလည်းတော်တော်လေးချိန်နေဆိုးနေတဲ့အနေထား။ကျွန်တော်ဘက်ကလည်းစိတ်သက်အပြည့်နဲ့ပဲအချိန်မှဒါသတင်းကောင်းနေကြားရမလဲဆိုတာဒါစောင့်မျှော်ယုံပဲပေါ့နော်သူကဒီတတကဆိုတာကဒီဟိုတတက73ဆိုတာကသူကအမှတ်73တက်မလို့တန်းမြင့်လေ့ကျင့်ရေးအကြောင်းပေါ့နော်အရင်တော့ကတော့တိုင်းဘဟုလို့ခေါ်တာပေါ့အတိုင်းဘဟု123ဆိုပြီးရမှာသူကအစဉ်လိုက်ရှိခဲ့တာပေါ့နော်ရှိခဲ့ရင်နေပြီးရမှာအခုဆိုလို့ရှိရင်ဒါတိုင်းဘဟု14တီဖွင့်တာကြီးပေါ့နော်တတက14တီရှိရပေါ့တတက1ကနေပြီးတော့14တီသူကအဲတတက14ခုရှိတယ်အဲ့14ခုကဆိုလို့ရှိရင်သူကအဲ့ဒီတိုင်းဆက်လေးတိုင်းလိုမျိုးပေါ့သူကတိုင်းဆက်လေးတိုင်းကိုကိုသားပြုတဲ့ပုံစံမျိုးအဲ့တော့သူကအဲ့ဒီကောင်ကဖွဲ့စည်းပုံအရာဆိုလို့ရှိရင်သူကတမတခုဟုတ်တယ်လိုပဲဌာနချုပ်တခုလိုပဲနော်သူအောက်မှာလက်အောက်ခံတင်းရင်းနေတာမရှိတာဟုတ်သူအောက်မှာခွဲထားတဲ့ဌာနတွေအများကြီးပေါ့နော်သူကလက်နဲ့တင်ဌာနဟိုဌာနဒီဌာနအဲ့လိုမျိုးတမဌာနချုပ်တဲ့တောင်ဌာနများသေးတယ်ဟုတ်တယ်ဌာနတွေအများကြီးပေါ့နော်ဌာနတွေအများကြီးဟိုဖြစ်ထားပြီးကမှသူကဟိုဝါရင်ပုံမှုချုပ်တွေကို तू ကဟိုဟိုចောင်းကြီးចောင်းကြီးတာဝန်ပေးတာပေါ့အပြင်ဝါရင်ပုံမှုကြီးတွေကို तू ကနီးပြမှုချုပ်တွေတို့ဒူးចောင်းကြီးတွေတို့အပြင်ဒီတင်တဲ့နီးပြတွေဆိုလို့ရှိရင်ဝါရင်ဒူးပုံမှုကြီးတွေကို तू ကပေးတာအဲ့တော့သူတို့တွေကဒီခြေလင်းမှာအများကြီးဖျက်ကျော်ခဲ့ပြီးွားပြီပေါ့နော်ဟိုចောင်းကြီးဆိုလို့ရှိရင်တတ်မှတ်မှုလုပ်ပြီးကမှအဲ့ရနေပြီးကမှ तू ကဂိမ်းဘောပေါ့နော်အဲများသောအားဖြင့်ဂိမ်းဘောတွေကိုပေးတာများတယ်ပေါ့ तू ကအဲ့ဒီကနေဟိုဘုံမှုကြောက်ကနေထပ်ပြီးတော့မှသူ့ကိုဘိုးကြောက်မပေးတော့ဘူးဆိုတော့အချိန်မှာကြောင်းကြီးပေးလိုက်တယ်ပေါ့ပြီးရင်အဲဒီဘုံမှုကြီးကနေဘုံမှုကြောက်မပေးတော့တဲ့
ဗိုလ်မှူးကြီးတွေအဲအဲ့ဒီဗိုလ်မှူးကြီးတွေဆိုလို့ရှိရင်သူကဒူကျောင်းဦးကြီးတို့ဟုတ်တယ်အဲသူက CI သူတို့ဆိုလို့ရှိရင်ဒါတကယ်ဦးကိုဒါအတွေ့အကြုံရှိတွေ့ကြုံအများကြီးရှိတဲ့ဝိုင်းရင်သူများတော့ပြန်တင်ပေးနေတဲ့ကောင်သူများတော့ပြန်စစ်တိုက်တဲ့နီးတွေပေါ့အဲ့ဒီမှာဗာတင်တန်းနေရှိမဲ့တော့စနိုက်ပါတင်တန်းနေရှိတယ်ဒီတချို့ဆိုခွေးတင်တန်းတချို့တင်တန်းကြောင့်ခွေးတင်တန်းခြေရကန်ခြေရကောက်တို့ဟုတ်တယ်ပြီးရင်ဒီအကြက်ကြီးအကြက်ကြီးနီးပြားတို့ဒီဟိုအရာကန်မှုနီးပြားတို့အကြက်လောင်းတို့အကြက်ငယ်တို့ဟာအကုန်လုံးပေါ့နော် moment တင်တန်းနေရှိ moment တင်တန်းနေရောပြီးရင်ဒီဟိုဟာတွေပေါ့လက်နေကြီးနဲ့ပတ်သက်တဲ့တင်တန်းနေပေါ့နော်ဒါတွေအကုန်လုံးသူကသူအဲ့ဒီအထဲမှာစုပွဲထားတာပေါ့စုပွဲထားတဲ့ဟာဆိုတော့ဒီလောက်ဟိုဖြစ်တဲ့နေရာကိုဒါတော်လိုင်းတက်ဖွဲ့ကလုံနိုင်ပြီဆိုတော့အခြေအနေကဒါတော်တော်ကြီးကိုဟိုအင်မတန်ကောင်းတဲ့အနေထားပေါ့နော်ခုနတစ်ချက်ပဲတွေးကြည့်ရင်အားရတယ်သူများတင်ပေးတဲ့ကောင်တွေတော့တိုင်ပတ်နေပြီဟုတ်တယ်သူကတက်မတက်မနဲ့တိုင်ကြားတဲ့ကအဆင်ပေါ့နော်အဆင်တစ်ခုလို့ပြောလို့ရတာပေါ့နော်အဲသူတို့ကသူများကိုပြန်တင်နေတဲ့လူတွေတော့သူတို့တွေဟိုဟာဖြစ်နေပြီတော့ဒီပြီးလို့ရှိရင်ကိုတို့ဒီအစီအစဉ်မှာလည်းတစ်ခါပြောဘူးတယ်ဟိုဟာကဟိုတော်လိုင်းတက်ဖွဲ့တွေကမန်ပါဝါကတာနေပြီဟုတ်သူကဂန်ပါဝါမတာသေးဘူးကမ္ဘာပေါ်မသားသေးဘူးကမ္ဘာပေါ်လည်းအဓိကကတော့မြေပြင်မှာသူပြစ်ကိုပြင်ရှင်ပြစ်မယ်ဆိုတော့ရတယ်အဓိကတော့စကားစားမှာလေချောင်းရေးတာမှုရှိနေတာဖြစ်တဲ့အတွက်အမြဲတမ်းကိုရီဘက်ကဒီကိစ္စကိုထက်တွက်နေရတာထက်တွက်နေရတာပေါ့နော်အဲ့တော့ဒီလေချောင်းပြစ်ကူကိုထက်တွက်နေရတာဖြစ်တဲ့ဒီထွေးလုံးတပ်ပုတ်ချိန်ပေါ့နော်ဒီသူတို့ကိုတကယ်ဦးကိုအတင်းဝင်လုံးပြီးတော့တိုက်ခိုက်ရမယ်အချိန်နေတဲ့နေအောင်လို့အပြင်သူတို့ဘက်ကဒါဟိုဟာဖြစ်ပြီးတော့မှဟိုကိုရီးယားကိုရီးတားရမန်ဘာဝါနဲ့သွားတာပေါ့နော်သွားတဲ့ခါကျတော့ဝိုင်းပိတ်ဆိုးတာကဒါအကောင်းဆုံးစင်နီဗျူဟာတစ်ခုဖြစ်နေပြီပေါ့နော်ဒီဟာကိုလည်းဒါမင်းအွန်လိုင်းဘက်ကိုတီးအောင်လို့အကြံပေးတာမဟုတ်ဘူးမင်းအွန်လိုင်းဘက်ကအဲ့ဒီကိစ္စကိုဘလို့မှဖြေရှင်းဖို့ဒါဟိုဒီဟိုဟာဖြစ်သွားတဲ့ဘရင်နောင်တို့ဘိုးအနော်ထားတို့ဘာတို့တွေပြန်ခေါ်ဆွန်စုတို့ဘာတို့တွေပြန်ခေါ်ပြီးတော့မှလာပါဗျာဆိုပြီးတော့အကြံပေးဦးဒါမှမဟုတ်အဲ့လူတွေအုံနောက်တွေကိုတော်လှုပ်ပြီးတော့မှပေါင်းပြီးတော့ပေါင်းပြီးတော့မှပေါင်းအိုးတစ်ခုထဲမှထည့်ပြီးအလုံးတစ်ခုလုံးမင်းအောင်လိုက်ခေါင်းထဲကိုထည့်ပေးလည်းမရတော့ဘူးဒါဒီအခြေအနေနဲ့ကမရတော့ဘာဖြစ်လို့လဲဆိုတော့ဓမ္မနဲ့အာဓမ္မအရန်အလေးထားမှုကအရန်ဟိုဖြစ်သွားပြီပေါ့နော်ဒီလိုမျိုးပြောလို့ရတော့ပြီးဒီရတယ်မဟုတ်ဘူးဟိုဘက်ကချင်းပဲဆိုလို့ရှိရင်လည်းဒါချင်းကြီးနောင်တို့ဘာလို့ဆိုရင်တကယ်ဟိုဆစ်စင်ရေးဆိုရန်ခီးရောက်ပေါ့ဟိုသူတို့ဆိုလို့ရှိရင်ဒါတကယ်ဟိုသူတို့သတင်းမထုတ်ပြန်သေးတာတွေရှိတာပေါ့တကယ်ရလက်ကောင်းတွေရထတာတွေရှိရဲ့ဒါတချို့နေရာတွေကလည်းဒါပြည်သူကဟိုအားမရဘူးအားမရဘူးဆိုအမှန်တကယ်ကဟိုရလက်ကောင်းတွေဟိုတချို့ကသတင်းမထုတ်တာဟုတ်ဟုတ်အမှန်တကယ်မိမိရဲ့သတင်းပေါကြားမှဆိုးတဲ့အတွက်တချို့တိုက်တဲ့နေရာတွေဆိုလို့ရှိရင်ဒါကိုတို့တီးတဲ့ဒါတချို့တိုင်းရင်းသားလက်နက်ကိုင်တွေနော်ချို့တိုင်းရင်းသားလက်နက်ကိုင်တွေကသူကတိုင်းသားလက်နက်ကိုင်နဲ့PD1 နဲ့ PDF နဲ့သူကဟပိုင်ဟသွားတယ်ဟုတ်ဟို50တိုင်းသားလက်နက်50ဆိုရင် PDF အယောက်50 100စစ်ကြောင်းတစ်ကြောင်းဒါမှမဟုတ်200ဆိုလို့ရှိရင်တစ်ဖက်100သီးပေါ့နော်အဲအဲ့လိုမျိုးသူကစစ်ကြောင်းတွေဖွဲ့ပြီးတော့သွားတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့စစ်ကြောင်းမူတက်ခွဲမူဒါပဲဖုံးကင်လို့ရမယ်သူကခြေတန်းသွားမယ်ဆိုကြတဲ့ကမင်းတို့ဖုံးနေစခန်းမှာထားခဲ့စခန်းမှာတို့ဟိုဟိုဟာတာလိုင်းမမဟာတာရှင်ရယ်ဆိုင်တိုင်းပဲဆိုလို့ရှိရင်အကုန်လုံးဖောက်ကိုဖုန်းနေပါကြီးလို့ချစ်ချင်းနဲ့လိုက်တယ်စာပြီးကမှဖုန်းနေပြန်ပေးလို့ဟုတ်တယ်အဲသူကမလိုလားတဲ့သတင်းတွေပေါ့အဓိကချုပ်ချယ်တာမဟုတ်ဘူးနောက်တန်းပြန်ရောက်တဲ့ချိန်မှာဒီအခြေအနေပြီးလာနေအဲနောက်တန်းဆိုရလဲမနေ့ကခြေတန်းစကန်ပဲဒါပေမဲ့ရန်သူနဲ့သွားမတိုက်တဲ့အချိန်မှာပြန်ရောက်တဲ့ချိန်မှာပြန်ရောက်တဲ့ချိန်မှာသုံးဟိုကိုအေးဆေးဖုန်းလိုလားသုံးလို့ရတယ်ဒါပေမဲ့အဲ့ဒီခြေတန်းကဟာတွေကိုရိုက်ပြီးတော့မှသူကချက်ချင်းလိုင်းမော်တင်တဲ့ကိစ္စမျိုးတွေဖြစ်မှာဆိုတဲ့အတွက်တချို့တော်လိုင်းတက်ဖွဲ့တွေကဟွာဖြစ်တယ်အဲ့တော့ပြည်သူမသိတဲ့သတင်းတွေအများကြီးရှိတာပေါ့ဟုတ်တော့သူတို့ကသတင်းထိန်ချန်ထားတယ်တကယ်သူတို့အလုတ်ပြီးပြီဆိုတဲ့အချိန်ကြကမှလုံးဝအေးဆေးဖြစ်ပြီအဲလုံးကြုံပြီအဲပြီးရင်တည်ကြရှိရတဲ့ထုတ်เสียရှိရထုတ်ပြီဆိုတဲ့အချိန်ကြမှာထုတ်ပြန်တာပေါ့နော်ပြည်သူ surprise တိုက်တာပေါ့အဲ surprise ဘာလို့ဆိုလိုင်းမော်ကိုတင်ရင်အားဖြင့်လဲသူကလိုင်းမော်ကလည်းတစ်ဖက်ကလည်းကိုရီးယားဟွာတွေကိုစောင့်ကြည့်နေတဲ့ဖွဲ့ရှိတာပေါ့အဲ့တော့သူတို့ဘက်ကလေချောင်းဆွမ်းနာပဲလေချောင်းရေးတာမှုရှိရခါကြတော့သူတို့ချက်ချင်းလေရင်ရုတ်တရက်လာတာတို့ဘာလို့ဖြစ်မှဆိုတဲ့အတွက်အဲ့ဒါတချို့တိုင်းသားလက်နက်ကန်ခေါင်းဆောင်နေရောဒါ PDF ခေါင်းဆောင်နေရောကဒီကိစ္စကိုကန့်သက်ထားတယ်ပေါ့နော်ပြီးတော့ဟိုအဲ့ဟာကတကယ်တမ်းတော့ကျွန်တော်တို့အကုန်လုံးပြန်ပြီးတော့ဒါသတိထားပြီးလိုက်နာတင်တဲ့ဟာမျိုးပေါ့နော်အဲသူတို့တွေထုတ်ပြန်လာပြီဆိုတဲ့အချိန်ကြမှသာဒီသတင်းကိုကျွန်တော်တို့ကကြည်ကြဲပဲပြန်ပြန့်နှံ့အောင်လုပ်တင်တယ်ပေါ့နော်အဲချိုးဖြစ်စင်နေမှာဆိုရင်အဲသူကဟိုတိလိမ့်မယ်ဗျဟိုအဆက်အသွယ်ပြတ်သွားတာတက်ကနေပါအဆက်အသွယ်ပြတ်သွားတဲ့ဟာရှိစစ်တက်ကောင်နေသူတို့တက်နေအဆက်အသွယ်ပြတ်သွားရှိဒါပေမဲ့အဲ့ဒီအချိန်နေအထိသူက
ဒီအရာကြီးကျသွားလားဒါထိန်းထားသေးလားဆိုတဲ့ဟာကိုသူတို့လိုက်ပြီးတော့စုံစမ်းနေတော့ပေါ့နော်။ဘာလို့ချက်ချင်းလက်ငယ်ကျသွားပြီဆိုရင်သွားမပြောရဘူး။သူတို့အကြီးတွေကိုသွားမပြောရဘူး။အဲ့သူဘင်းခံမှာထောင်းခံမှာပေါ့နော်။ဒါပေမဲ့လည်းအဲ့လိုအနေထားဖြစ်နေဆိုတဲ့အချိန်မှာကျွန်တော်အောက်ကအဖွဲ့တွေကရထားတာမျိုးရှိတတ်တယ်။အဓိကတော့တိမ့်ပြီးသွားပြီ။တိမ့်ပြီးသွားပြီ။ဒါပေမဲ့ဟိုခုနကမထုတ်ပြန်သေးဘူးဆိုတာကကျွန်တော်ကတည်စရာပြုစရာရှိတယ်။အခုနောက်ပိုင်းကကျွန်တော်ကအများကြီးရတာဟုတ်ဘူးကွာ။ဒါအများကြီးရတချို့ဟိုဖြစ်စဉ်တစ်ခုမှဆိုရင်ဒါကျွန်တော်နာမည်မပြောတော့ဘူးပေါ့နော်။အဲ့မှဆိုရင်ဒါကျွန်တော်အဖွဲ့တွေကတင်ချပလိုက်။တင်ချပလိုက်တယ်။ဒါပေမဲ့အဲကံကောင်းသွားတာဒါခုနလိုပေါ့နော်။ဟိုခိုးဘက်ကကောင်တွေကသူတို့ချင်းချင်းအဆက်အသွယ်မရကြဘူး။မရကြဘူး။အဲ့မှဒုလို့ဒုလို့ဖြစ်နေ။လင်းရတပြင်းပြင်းဖြစ်နေ။အဲ့အချိန်မှာကျွန်တော်အဖွဲ့တွေကဟိုမလိုအပ်ပဲစစ်ပန်းတာပေါ့နော်။မလိုအပ်ပဲစစ်ပန်းတာဆိုတော့အဲ့ပစ္စည်းတွေကလည်းတကယ်အဖို့တန်ကျွန်တော်ရရင် share ။အဲ့လိုမျိုးဆိုတော့အဲ့ဟာကိုတညာလုံးတည်ရ။ကျွန်တော်အဖွဲ့တွေကတိုက်ပြီးရဲ့အချိန်မှာမနာရတော့ဘဲနဲ့ပေါ့နော်။ဟိုတညာလုံးလာကျဲမှာဆိုလို့လာကျဲလိုက်ရင်မရတော့မှာဆိုလို့ဆိုပြီးတော့အဲ့ဥစ္စာကိုတညာလုံးတည်ထုတ်ရတယ်။တဲထုတ်တော့ကျွန်တော်အဖွဲ့တွေပူပင်မန်းတော့ပါဘူးကွာပြီးတော့ဒါကန့်သက်ချက်တွေရှိရလေနော်တချို့နေရာတွေမှာကျွန်တော်ကကားသွားလို့ရချို့နေရာတွေကသွားလို့မရလူနဲ့ထမ်းအဲတော့ဒီလက်ကရထားတဲ့ဟာမဟုတ်ဘူးဗျတဲတကယ်အသက်တွေနဲ့ရင်းပြီးရထားတဲ့ဟာဆိုတော့ဘုံသီးတွေဆိုလဲအလေးကြီးတွေထမ်းရတယ်ဟောနန်ဒီတွေဆိုလဲထမ်းရတယ်အဲ့လိုမျိုးအလုံးညာနဲ့ချီထောင်နဲ့ချီထမ်းလိုက်ရတဲ့ဖြစ်စဉ်တွေရှိတယ်ပေါ့နော်အဲကြောင့်ကျွန်တော်ချို့ရရကြရင်အဲကျွန်တော်အနေနဲ့လဲဒါလေးတွေကိုအာသက်ဆိုင်ရာအဖွဲ့တွေကထုတ်ပြန်ပြီဆိုတဲ့အခါကျမှဒါပြန်နံအောင်လုပ်တင်တယ်ပေါ့နော်အခုဆိုလဲသူတို့မထုတ်ပြန်တာရှိတယ်အဲပြီးရင်ဒါထုတ်ပြန်တဲ့အထဲမှာဆိုလဲအခုဆိုဒါချင်းဘတ်မှာဆိုရင်အာသူတို့ဒါလက်နက်ချအလင်းဝင်တဲ့ကောင်တွေရှိတယ်အဲပြီးရင်ခုနလိုတည်ဆုံတဲ့ကောင်တွေလည်းအများကြီးပဲအဲအဲ့ဟာပြုံမှရရင်တစည်းဝပြစ်ချနိုင်ခဲ့တယ်ဆိုပြီးတော့ထုတ်ပြန်ထားတာရှိရပေါ့နော်အမီပိုင်းကိုမှန်သွားတယ်ဆိုပြီးတော့အဲ့လိုမျိုးသတင်းတွေကလည်းအများကြီးရှိရဒါကျွန်တော်တို့လည်းအဲပျော်ရမယ့်အချိန်ရောက်တဲ့ခါကျရင်အတူတူဝိုင်းပြီးတော့ဒါပျော်တင်တဲ့အချိန်ရောက်ပြီဆိုပြောကြမယ်ပေါ့နော်အချို့ဟာကြီးကျရင်ကျွန်တော်ကတော့ပျော်လို့တင်လိုက်တယ်ဒါပေမဲ့ကျွန်တော်အဖွဲ့တွေသွားပြီးတော့ဒုက္ခပေးသလိုဖြစ်တဲ့တယ်ဆိုတာလေကျွန်တော်တို့သတိထားသင့်တယ်ပေါ့နော်အဲနောက်တစ်ခါကျွန်တော်တို့ဒါအနန်းခွဲမှာရှိနေတဲ့အာကျွန်တော်အဖွဲ့တွေကသတင်းစကားပါလိုက်တယ်သတင်းစကားပါလိုက်တယ်ဆိုတာအဲကျွန်တော်ဒီဘက်ကဒါတော်လံပြည်သူတွေရပါတော့တခုခုဆိုရချင်းရချင်းတယ်ဒီကောင်မရသေးဘူးလားအဲဒီကောင်အောင်ဝဲမခံရသေးဘူးလားဒါအောင်ဝဲကိုရမယ်မှန်တော့သိတယ်ဒါပေမဲ့ဆာလောင်တဲ့စိတ်ပေါ့နော်အဲအဲ့လိုမျိုးကြောင့်လို့အောင်ဝဲခံနေတဲ့စိတ်နဲ့အဲအားမလို့အားများဖြစ်ပြီးတော့ပြောကြရရှိရောအဲတခါကျအောက်ကအဖွဲ့တွေကိုဖိအားသွားဖြစ်တယ်ပေါ့နော်သွားဖြစ်တယ်အဖွဲ့တွေကပြောလဲဆိုတော့ကျွန်တော်တေချာပေါက်ရမှာပါပေါ့နော်ကျွန်တော်တေချာပေါက်လက်ဆောင်ပေးမှာပါအဲပြည်သူလက်ဆောင်ပေးမယ်ပေါ့နော်အဲဒီဥစ္စာကိုရအောင်လုပ်မယ်ဒါပေမဲ့ဒီမှာအခက်အခဲအများကြီးရှိတယ်ပေါ့နော်ဒါပေမဲ့အဲ့အခက်အခဲတွေကိုသူတို့ပျော်ပျော်ကြီးရင်ဆိုင်ကြော်ဖြတ်နေတယ်တဲ့အဲအဓိကတော့အဖွဲတွေကအဲ့နေရာကိုပိတ်ဆို့ထားတယ်အထဲတရားကောင်တွေကတော်တော်ကိုအဆင်မပြေဖြစ်နေတာပေါ့နော်ခြောက်ချားနေကြဟိုဒါကျောင်းဟိုဟာလုံမျိုးပဲဆွဲတော်ကုန်းပုံစံမျိုးပဲဖြစ်နေရပေါ့နော် drone နဲ့သွားလှုပ်လိုက် sniper နဲ့သွားပြင်းလိုက်အဲ့လိုပုံစံမျိုးအနေထားမျိုးနဲ့သွားလှုပ်နေကြတာအဲ့ဒါကိုကျွန်တော်အဖွဲတွေကပျော်ပျော်ကြီးသွားနေတာအဲသူကဟိုဘက်ကကောင်တွေကလဲလဲစရာတတ်မရှိဘူးမှာပိတ်ဆို့ခံထားတယ်လာလို့လည်းမရဘူးပေါ့နော်ချပြီးလို့လည်းမလွယ်ဘူးအဲ့လိုအနေထားမျိုးမှာအဲသူတို့ကအထဲထဲမှာတော်တော်စိတ်နဲ့ပြက်နေတဲ့အချိန်မှာကျွန်တော်တို့အဖွဲ့တွေကလဲလှယ်နေသွားတာအဲဒီတစ်ခေါက်မင်းတို့သွားလှုပ်ပြီးငါတို့နောက်တစ်ခေါက်ငါတို့အဲအဲ့လိုမျိုးပုံစံမျိုးအဲ့ဟောင်မှာဒါပြည်သူတွေကအနောက်ကနေပြီးတော့ငါသားတွေဘာစားမလဲဟဲချိုးအဖွဲ့တွေကမဲဘုံကတံပေါက်တွေပါနေတဲ့ဒါအဲ့အဲ့မှာဒါချိုးဒါဒီကျွန်တော်တော်လံပြည်သူတွေကမိခင်တွေပေါ့နော်ဒါတော်လံအေးမှာသူတို့ရဲ့သားတွေပါဝင်နေမိခင်တော်တော်လေးစားဖို့ကောင်းတယ်အဲတချို့ဆိုရင်သား3ယောက်လုံးကဒီထဲမှာပါတယ်ပါပြောစစ်တပ်ကဟာလို့ပြောမယ်ဆိုရင်တားကောင်းမိခင်ပေါ့နော်တားကောင်းမိခင်အဲအဲ့လိုမျိုးပါတယ်အဲအဲ့ထဲမှာဒါသားတယောက်ကတော့ဖြစ်ရင်ဒါဆုံးရှုံးလိုက်ရတယ်ပေါ့နော်ဒါပေမဲ့ခုချိန်ထိပါဝင်နေတော့မယ်အနည်းဆုံးနေရာမှာနေပြီးတော့ပေါ့နော်ဒီသားတွေအတွက်တခြားဒီသားသမီးတွေအတွက်ပေါ့နော်သူအကုန်လုံးလှုပ်ပေးနေတဲ့ဒါမိခင်တွေလည်းအများကြီးရှိတယ်ပေါ့နော်ဒါဆိုရင်ကြည့်လိုက်ရင်ဟိုကအားရစရာကောင်းတယ်ပေါ့နော်အဲကျွန်တော်တို့ဘက်မှာဆုံးရှုံးမှုတွေရှိနေပါတော့လေဒီတော်လန်ကြီးကိုမျက်ကွယ်မပြုတ်သွားတဲ့တော်လန်ပြည်သူတွေလည်းအများကြီးရှိတယ်လို့ပေါ့နော်ဒီလိုမျိုးတော်လံပြည်သူတွေရှိနေများတခြားလုံးမှာလည်းကျွန်တော်အောက်ကရဲဘော်တွေကအတက်ပြီးတော့ဆရာတက်ကြွစွာနဲ့အခုလိုတိုက်ပွဲတွေဝင်နေကြတော့မယ်အဲဒါကြောင့်အချိန်တန်ရင်တော့ဒီနေရာတွေကရကိုရမဲ့အောင်ပွဲတွေဖြစ်ပါတယ်ပေါ့နော်အဲ့တော့အဲသိခံပေးကြပါဆိုတဲ့ဟာလေးကိုဒါသတင်းစကားပွားလိုက်တယ်ပေါ့ဘုံပြောပြညီလေးကသူကဒီတော်လံရေးတက်ဖွဲ့ကြီးအကုန်လုံးကသူကမင်းအောင်လိုင်းစစ်တပ်ကိုသူကအမြင့်ပြတ်ချိန်မုံမယ်ဟုတ်မြင့်ပြတ်ချိန်မုံမယ်ပြီးလို့ရှိရင်ပြည်သူကိုပြည်သူလိုချင်တဲ့အဲပြည်သူမျောလင်းတောင်းတနေတဲ့ဒီမိုကရေစီအစ်စ်ကိုပြည်သူလက်ထဲကိုရောက်အောင်ထည့်ပေးပါမယ်ဆိုတော့စိတ်နဲ့ပဲအားလုံးကလုံနေကြတာပေါ့နော်အဲ့တော့အဲ့ဒီမှာမှသူကတခုဒါတွေးတွေးလေးနဲ့ကိုကြီးလဲဒါတော်လန်ရေးနောက်ကိုလိုင်းရင်းလိုင်းနဲ့ပေါ့နော်လိုင်းရင်းလိုင်းနဲ့လေးလိုင်းလေးလိုင်းနဲ့မှသူကသွားပြီးတော့မှသူက viewer တွေကတရက်တစ်တရက်ပို့ပြီးတော့မှစမ်းသိတဲ့ viewer တွေကထပ်ပြီးတော့မှ online တက်ဖွဲ့ရေထပ်ပြီးတီထွင်နေတာ哦တီထွင်နေတဲ့အခါကျတော့ညီရသူကရန်သူကိုတ
တက်ပြီးတော့မှနိုင်တာလဲဆိုရင်အခုထက်ပြီးတော့မှကောင်းတဲ့ဟာထက်တော့တက်ပြီးနိုင်တာလဲဆိုရင်ရှင်လျက်အရှုံးပေးတာကပို့ပြီးတော့အရသာပို့ရှိမယ်ပေါ့နော်ဟုတ်တယ်ရောအဲ့လိုတင်အရသာပို့ရှိမယ်အခုဒီစခန်းကောင်းနေဆိုလို့ရှိရင်အခုဒါအနန်းဝင်းဖြူဟာနဲ့ပတ်သက်လို့အနန်းဝင်းဟုတ်ပြီအနန်းဝင်းကိုဒီချိန်မှာဝင်လုံးပြီးတိုက်ရောမရဘူးလားရတယ်ဒါမဲ့ပြည်သူကိုပေးမဲ့အနန်းဝင်းလက်ဆောင်ကကိုလူတွေတွေးတွေပါနေပြည်သူလက်ထဲကိုရောက်သွားတယ်စိတ်မကောင်းခြင်းမသာနဲ့ဒီအနန်းဝင်းဖြူဟာကြီးတော့ငါတို့ရလိုက်ပြီဒီစခန်းကောင်းကြီးတော့ရလိုက်ပြီဒါမဲ့ဒီထဲမှာငါတို့ကလေးတွေတွေးတွေချွေးတွေပါနေပါလားဆိုတော့အတွေးကြီးမဝင်အောင်ရှင်လျက်အရှုံးပေးတဲ့ဟာကိုလူလည်းတွေးမြင်မကြဘူးသူတို့လည်းဒီနေရာမှာမရှိရတော့ဘူးလို့မရတော့ဘူးအဲအဲ့လိုမျိုးပေါ့နော်မင်းအွန်လိုင်းလည်းထုံနီးလကောင်းမယ်ကိုလူလည်းပေးဆမ်းမှုနဲမယ်မင်းအွန်လိုင်းကလည်းငုတ်တုတ်ကြီးရှီလျက်နဲ့အရှုံးပေးရတယ်ကျင်တဲ့ဟာကိုရမယ်ရမယ်နော်အဲ့ဒီဟာကပို့ပြီးတော့မှကိုဒီစီစဉ်မှာခဏခဏပြောဘူးလေမင်းအွန်လိုင်းတေဝါလို့မရဘူးအဲ့ဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လည်းအကောင့်ထဲဖိုးလို့ရမယ်ဟုတ်တယ်တေဝါတော့လုံးဝလက်ခံလို့မရဘူးဘာဖြစ်လို့လဲဆိုတော့ဒစိမ့်ဒီကောင်တွေရဲ့မျက်နှာကိုမြန်မာပြည်ထဲမှာဒီကောင်တွေရဲ့ဆွေစဉ်မျိုးဆက်ဒီကောင်တွေရဲ့မျက်နှာတွေကိုမြန်မာပြည်ထဲမှာဒစိမ့်နေထိုင်ကြည့်ပြီးတော့မှအသက်ရှည်သေးတွေထိုးပေးနော်အဲသူတို့ဟိုတချို့ဆိုလို့ရှိရင်ဗာလဲဟိုဇက်နေဇက်မြင်တို့ဗာအဲ့လိုခွဲလို့ဗောကြီးอ่ะနော်သူများတွေကားစီသူများတွေဆိုင်ကလေးဒီကောင်းလေးလမ်းမလျှောက်လမ်းလျှောက်လမ်းလျှောက်ဖနက်တော်မားတွေကောင်းလေးပတ်စံရှိလို့ဖနက်တော်ဝေတာယာဖနက်ပဲစီးရမယ်ဒါဘာဖနက်ပဲစီးရမယ်ဒီခြေပြောင်းနေတော့အဲ့လိုမျိုးဗောနော်ဘယ်တာယာဖနက်တွေမျိုးမျိုးဗောနော်ဒီလိုမျိုးအသက်အဲ့တော့အကုန်လုံးကြီးอ่ะသူတို့အကုန်လုံးအသက်မဲ့သွားပြီးတော့မှာကိုရီးယားနိုင်လိုက်လို့ရှိရင်ကိုရီးမအောင်ပွဲခံတယ်ဘာမှမရှိကိုလူတွေပဲရှိရအဲ့တော့သူတို့ရဲ့ခံစားချက်ကိုတစိမ့်စိမ့်မင်းကိုရီးယားအပျော်တွေဘယ်လောက်ထိဓမ္မကဘယ်လောက်ထိအားကောင်းတယ်ဓမ္မကဘယ်လောက်ထိပျော်စရာကောင်းတယ်ဓမ္မဘက်တော်သားကဘယ်လိုရှိတယ်ဆိုတဲ့ဟာပြီးလို့ရှိပြည်သူတွေရဲ့ခံစားချက်အဲ့ဒီခါကြလို့ရှိရင်တကယ်ကိုပွင့်ထွက်လာမယ်ခံစားချက်တွေဒီကောင်တွေထိုင်ပြီးတော့နားထောင်စေချင်တာပေါ့အဲ့လိုမျိုးပေါ့တန်နေကိုနောက်အာနာရှင်ဆိုတာမပေါ်လာစေရအောင်အဲ့မှာကြည်သာကြည်တာအာရှင်လုံးရှင်တဲ့ကောင်းနေကြည်တာအဲသူတို့ရဲ့သူတို့ရှုံသွားတဲ့ချိန်မှာသူတို့ထွက်ဆိုထားတဲ့ဗီဒီယိုဖိုင်တွေအတန်ဖိုင်တွေဟောတာရုပ်တံတွေကိုဗီဒီယိုမှတ်တမ်းတွေယူပြီးရမှာဒါ channel တိုင်းမှုတက်မှမှုတွေ channel ဆိုလို့ရှိရင်အကုန်ခေါ်ဟုတ်တယ်အာတာပြီးတော့မှတယောက်ချင်းရဲ့ခံစားချက်တွေကိုအကုန်လုံးဟိုဟာဖြစ်ပြီးတော့မှနောက်လာနောက်သားတွေကိုဒါပြန်ပြီးတော့ပြမယ်မှတ်တမ်းတွေတော်လိုင်းရဲ့လူတွေလှုပ်ဆောင်ခဲ့တဲ့ဟာရဲ့သူတို့ကြာရှုံးခြင်းကဘာကြောင့်ကြာရှုံးခဲ့တယ်ဆိုတော့ဝန်ခံခြင်းတွေဒါတွေကိုနောက်လာနောက်သားတွေကိုနောက်ပိုင်းပညာရေးစနစ်တွေမှာထည့်ပြီးတော့မှဒီအာနာရှင်နဲ့ပတ်သက်တဲ့ဟာပေါ့နော်အာနာရှင်စနစ်ထက်မှန်မဖြစ်ပွားစေရတဲ့ဒါတွေလည်းထပ်ပြီးတော့ထည့်ရမှာပေါ့ဇကားတွေမှာလေမလာခင်မှာအဲဒေါတာဝင်ရေးတုံးမှာပါကြအဲအဲ့လိုနေရာတွေမှာဒီကောင်နေရတာထည့်ရမှာလမ်းတွေမှာဆိုင်းဘုတ်တွေပါတွေထောင်းပြထားရဲအဲ့လိုမျိုးလုံးအောင်ပါနော်ဒီကောင်အဲ့တော့ဒီအောင်မြင်မှုတွေကလည်းဒါတရက်နဲ့တရက်တောက်လျှောက်ကတော့ရလာတယ်ဒါပေမဲ့အောင်မြင်မှုကိုအရန်အလောကြီးလို့မရဘူးဘာဖြစ်လို့လဲဆိုတော့ဘောလုံးကနေတဲ့ပွဲတစ်ပွဲမဟုတ်ချင်းခန့်နေတဲ့ပွဲတစ်ပွဲမဟုတ်ဒါပါလို့လက်ဝေထိုးတယ်ဆိုရင်တော့မှပဲကိုလူကနိုင်နေဆိုတာတော့မှသူ့ထိုးကိုထိုးပြီးတော့မှရောင်ကိုင်းပြီးတော့နိုင်လာတဲ့ဆိုင်ဟုတ်လားတက်တောင်တက်တာနဲ့တက်တောင်တက်တာနဲ့တကယ်ဟိုဟာဖြစ်ပြီးတော့မှမောက်သိလိုက်နိုင်တဲ့ဟာနိုင်သွားတဲ့ဟာမျိုးပေါ့အဲအဲ့လိုမျိုးအခုပဲမျော်မှန်းကြပါဘောเนาะတရားစိတ်ချတီးခံစောင့်ပြီးတော့မှဒါပြည်သူလူထုအနေနဲ့နိုင်တဲ့လောက်လေးပါဝင်ပေးကြပါလို့ပြောကြရင်းနဲ့ကျွန်တော်တို့ရဲ့ဒီနေ့စကားဝိုင်းလေးကိုညီကုန်းချုပ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်